မောအကောင်ဆုံးအကူဖြစ်တဲ့အကူလိုကာလာမှာရာဘာလုံငန်းတွေခြံဖွေးရသည့်အစားအချိန်ဖြစ်သလိုစိုက်ထားတဲ့နှံပြိုးပင်တွေရိတ်တဲ့အချိန်မှာထွက်တိုးဖို့ရုပ်စုစောက်ရှောက်နေဆဲကာလာလည်းဖြစ်နေပြန်ပါတယ်။ဒါကြောင့်အပေါ်ဝင်ဝင်ရှိတဲ့သူတွေအများစုဟာကိုယ်ရောင်မှာရှိတဲ့အကျေခံစားတောက်ကောင်ဈေးဆိုင်တွေမှာအကျွေးစနစ်နဲ့ကြိုတင်ဝယ်ယူပြီးမိသားစုစားဝတ်နေရေးကိုဖြည့်ရှင်နေကြ
ca yo covid nó tin đôi lúc hết ông rồi tôi đi ăn luôn hai bát lê mấy bữa kia chạp bỏ tại làm chiều này cơ chiều kịp và nó chiều vô kịp này cơ coi bát tay tiếng lưng lại hết lâu tại hôm ấy làm gì coi chiát và nó thôi đi chiát cái đấy người ta tao mà nữa đi hai cái là luôn ngon không thể chiều vô chỉ mấy phần nào တဖက်မှာလည်းပဲကိုဗစ်ကရောဂါနဲ့ဆေးအနာသိမ်းပြီးနောက်ပိုင်းပြည်တွင်းစီးပွားရေးရိုက်ခတ်မှုတွေကြောင့်ဓာတ်မြင့်ဩဇာနဲ့ဆက်သုံးစီဈေးနှုန်းတွေအပြင်မီးဖို့ကြောင့်တောင်းပစ္စည်းတွေလည်းအရင်ကာလကထက်ဈေးနှုန်းတွေမြင့်တက်နေတယ်လို့သိရပါဗျ။ဆုံးအစားနာသေးတဲ့ငွေတွေတောင်းကြတာပေါ့။လာလာသေးမဟုတ်လားတောင်းတာဆန်ငွေဘာကလောင်။မဟုတ်နဲ့နေဘူးအားကငွေကြေးရဆန်ဆန်ငွေတော့ဆိုင်။ဆုံးချမောက်တော့လော်တေးတေပေါင်ငွေမှချမ်းကလောင်။ทำเอาตาอาบซ้อนเงยซ้อนกล่องตกตรงก็แบบแล้วกล้วยเนาะกล้วยเยี่ยนอะไรตกลาได้ก็มาปื้มมาหมดหลักก็บางเงยเงินประจำกล่องมาเจ้าอาปอเงยไอ้ช่างเก่าเด็ดตายก็ยินดีเนี่ยจะยินซีจีมิวเนี่ยก็ติดอาการยาสูฮะราบาอาศัยเช่นเนี่ยนั่งไซด์ในโรงงานด้วยก็มีโควิดอาแต่มือวันจังอยู่จาราพิบาร์